မိုင်းတွေက အင်္ဂလန်ရဲ့လက်စားချေခြင်းနဲ့ပေးဆက်ခဲ့ရတဲ့တန်ဖိုး AD စေတနာနှစ်ခုနှစ်နိုဝင်ဘာလ23ရက်အင်္ဂလန်ဆယ်စုနှစ်များစွာကြာအောင်ဘိုင်ကင်ဒီဟာအင်္ဂလန်တဝက်မှာစီးနှင်းတိုက်ခိုက်ငွေညစ်ပြီးအခြေချနေထိုင်ခဲ့ကြပါတယ်။အင်္ဂလိပ်တွေကသူတို့ကို Dame Gill လို့ခေါ်ပြီးအကာအကွယ်ငွေတွေပေးဆောင်ပြီးထွက်ပြေးသွားအောင်လုပ်ခဲ့ကြပါတယ်။ဘယ်တော့မှအလုံးမဖြစ်ခဲ့ပါဘူး။ဘယင် Ethelred the Unready ကငွေပေးချေတာပြီးဆုံးသွားပါပြီ။ဒါကြောင့်အင်္ဂလန်ရဲ့နေရာတိုင်းကိုရုပ်ခွက်အမိန့်တစ်ခုပေးပို့ခဲ့ပါတယ်။ St. Price နေ့မှာအဲ့ဒီအချိန်မှာပဲတွေ့နိုင်တဲ့ထိမတ်လူမျိုးအလုံးကိုတပ်ပစ်ပါ။နောက်တစ်ခုဖြစ်ပျက်ခဲ့တာကအရေးကတုံးမဟုတ်ပါဘူး။လူမျိုးကြီးခွဲခြားမှုညှိနှိုင်းထားတဲ့လူမျိုးတုံးတန်ရှင်းမှုပါ။အင်္ဂလိပ်လူအုပ်ကြီးကအိမ်တွေကိုစီးနှင်းတိုက်ခိုက်ပြီးဒိမတ်မိသားစုတွေကိုလမ်းပေါ်ဆွဲခေါ်သွားနေပါတယ်။အမျိုးသားအမျိုးသမီးကလေးတွေအင်္ဂလန်မှာမွေးဖွားခဲ့တယ်ဆိုတာအရေးမကြီးပါဘူး။ဒိမတ်သွေးပိုင်တည်သွားတာပါပဲ။ Oxford မှာဒိမတ်လူမျိုးတွေဟာဖျားเจ้าကိုထွက်ပြေးပြီးခိုးလုံရရှာခဲ့ကြပါတယ်။အင်္ဂလိပ်တွေကတကားတွေကိုပိတ်ထားခဲ့ပြီးလူတိုင်းအထဲမှာရှိနေချိန်အထိမီးရှို့ခဲ့ကြပါတယ်။ဒါပေမဲ့ပိုဆိုးလာတဲ့နေရာကတော့ဒီမှာပါ။တားကောင်တွေကတယောက်ကတော့ဒိမတ်ဘယံ Swain Folk Beer ရဲ့ညီမ Gunhill တွေပါ။ Swain ကသူ့ညီမအသက်ခံရတယ်လို့ကြားတော့စာမပို့ခဲ့ပါဘူး။သူကစစ်တပ်တဆေးထုတ်ခဲ့ပါတယ်။73နှစ်ကြာအင်္ဂလန်ကိုကျူးကျော်ပြီးမြို့တွေကိုမီးရှို့တင်းနှန်းတွေကိုဖျက်ဆီးငွေပေးချေခဲ့ပါတယ်။2013ခုနှစ်မှာ Swain ကအင်္ဂလန်တနိုင်ငံလုံးကိုသိမ်းပိုက်ခဲ့ပါတယ်။ Ethelred ထွက်ပြေးခဲ့ပါတယ်။ ဘိုင်ကင်အုပ်စုံမှုကိုအဆုံးသတ်ဖို့ရည်ရွယ်တဲ့အစုလိုက်အပြုံတက်ပြတ်မှုကဘိုင်ကင်ဒီကိုနိုင်ငံတော်တစ်လုံးကိုပေးခဲ့ပါတယ်။တခါတညံမှာလက်စားချီခြင်းဟာနိုင်ငံတစ်ခုပါပဲ။ဒီဗီဒီယိုကိုညှက်သက်တယ်ဆိုရင် like share နဲ့ follow လုပ်ပြီးအားပေးကြပါအောင်နော်။